ဒီကနေ့အတွက်နောက်ဆုံးရရှိထားတဲ့ငွေလဲတဲ့နှုန်းတွေကတော့ American Dollar ကို6កောင်စီသတ်မှတ်စေ2100ကျပ်ပြင်ပပေါင်စေ4500ကျပ်စင်ကာပူဒေါ်လာကို6កောင်စီသတ်မှတ်စေ 1589.3 ကျပ်ပြင်ပပေါင်စေ 3430 ကျပ်ယောပတ်ဒီယူရိုကို6កောင်စီသတ်မှတ်စေ 2296.9 ကျပ်ပြင်ပပေါင်စေ 4900 ကျပ်ထိုင်းဘတ်တစ်ပတ်ကို6កောင်စီသတ်မှတ်စေ 62.28 ကျပ်ပြင်ပပေါင်စေ 133.33 ကျပ်မလေးရှားတရင်ကစ်ကို6កောင်စီသတ်မှတ်စေ 459.56 ကျပ်ပြင်ပပေါင်စေ 1035 ကျပ်ပေါင်စေရှိပါတယ်ပေါ်ပြပါငွေလဲလဲနှုန်းတွေဟာအချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်နောက်ဆုံးရပြည်တွင်းရွှေစင်းနှုန်းတွေကတော့အခောက်ရွှေတစ်ချပ်သားကိုရွှေကုန်တယ်အသင်းသတ်မှတ်စေ56သိန်း 9,325 ကျပ်ပြင်ပပေါက်စေ63သိန်း 2,000 ကျပ်15ဘဲတစ်ချပ်သားကိုရွှေကုန်တယ်အသင်းသတ်မှတ်စေ53သိန်း 3,210 ကျပ်ပြင်ပပေါက်စေ60သိန်း 5,000 ကျပ်ပေါက်စေရှိပါတယ်ပေါ်ပြပါရွှေစင်းနှုန်းတွေဟာအချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်။နောက်ဆုံးရရန်ကုန်73စီစင်းနှုန်းတွေကတော့ဒီဇယ်တစ်လီတာကို2635ကျပ်၊ပရီမီယံဒီဇယ်တစ်လီတာကို3260ကျပ်၊အောက်တိတ်92တစ်လီတာကို3080ကျပ်၊အောက်တိတ်95တစ်လီတာကို3290ကျပ်ပေါက်ဈေးရှိပါတယ်။ပေါ်ပြပါ73စီစင်းနှုန်းတွေဟာအချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်။နောက်ဆုံးရစောင်းစီစင်းနှုန်းတွေကတော့စောင်းစီတပိတ်သားကိုစစ်ကောင်စီတတ်မှတ်စေ 6,320 ကျပ်ပြင်ပပေါက်စေ 1,500 ကျပ်ပေါက်စေရှိပါတယ်ပေါ်ပြပါစင်းနှုန်းတွေကတော့အချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်